နာမည်နဲ့လက်ရှိဘယ် program တက်နေရလဲ နာမည်အများရွှေစင်ဝင်းမှာကျောင်းမှာတော့ BB လို့ခေါ်ပါတယ်အခုက professional culinary အမှတက်နေရပါ Okay so ဘာကြောင့် culinary act ကိုတက်ဖို့စိတ်ဝင်စားရလဲကျောင်းပြီးဘာလို့ plan ရှိလဲ အရင်တော့ကတော့အဲ့လို online bakery တွေလည်း run ဘူးရဆိုတော့ bakery ဘိုင်းမှာလည်း improve လုပ်ချင်တယ်ပြီးတော့ culinary ဘိုင်းမှာလည်းပို့ပြီးတော့သိချင်လို့ပေါ့နော်ကျောင်းပြီးရင်တော့ခြားနိုင်ငံတွေမှာအလုပ်တော့လုပ်ပြီးတော့ဆက်ပြီးလေ့လာချင်တာပေါ့နော် Okay culinary act ကိုဘယ်ချိန်မှာငါစိတ်ဝင်စားအဲ့ပိုင်းပတ်သက်ပြီးတော့ထပ်လေးလာမှာဆိုဘယ်ချိန်မှာစပြီးတိလာလဲ ထပ်လေ့လာချင်တာကတော့2022လောက်တည်းကထပ်လေ့လာချင်ပါတော့အဲ့တုန်းကကျတော့အိမ်နဲ့ညှိတယ်ညှိရင်လည်းပေးမထွက်ဘူးဆိုတာနဲ့မထွက်ဖြစ်ပဲနဲ့အခု2025 batch ကျမှပဲပြန် join ဖြစ်တာပေါ့နော် ဘာကြောင့်ထိုင်းနိုင်ငံနဲ့ဒုစစ်တန်ဒီကောလိပ်ကိုရွေးချယ်ပြသွားလဲ ထိုင်းနိုင်ငံကျတော့မြန်မာနိုင်ငံနဲ့အနီးဆုံးလည်းဖြစ်တယ်ပြီးသွားလို့ရှိရင်အိမ်ကလည်းအရင်အဝေးမလို့ချင်လို့ပေါ့နော်အဲ့ဒါလည်းပါတယ်ပြီးသွားလို့ဒုစစ်ကကျတော့ဒီဘယ်သူမှဆိုအကုန်သိကြရပေါ့ culinary ဘိုင်းမှာဆိုလို့ရှိရင်သူ့ဖွဲရပြီးသွားလို့ရှိရင်လည်းကြိုက်တဲ့နိုင်ငံမှာသွားပြီးအလုပ်လုပ်တာဖြစ်ဖြစ်အဲ့လိုလေးတာဖြစ်ဖြစ်ပို့ပြီးတော့ challenge ဖြစ်တယ်လို့ organize ဖြစ်တယ်ပေါ့ Yes so အခုတက်နေတဲ့တစ်ချောင်းပါပေါ့နော်ဘယ် subject ကကိုယ်တွေ့စိတ်ဝင်စားတဲ့ကောင်းပြီဘယ် subject ကိုယ်တွေ့ challenge ဖြစ်တယ်လို့ခံစားရလဲ အခုတင်နေရတော့culinary essential အရင်စတင်နေဆိုတော့ hot kitchen ဘိုင်းပေါ့နော် western cuisine လို့ပါလို့ဆိုတော့အဆင်ပြေပါတယ်အဲ့ဒါမဲ့စာရတော့ hygiene ဘိုင်းမှာတော့ကြက်နေရ ခုနှစ်လကျော်ကျောင်းသား experience ပေါ့နော် student experience ရဘယ်ဟာ challenge ဖြစ်ဆုံးလို့ခံစားလဲ စာရပြန်ကြက်နေ စာပြန်ကြာ okay ဒုစစ်တန်ဒီကောလိပ်ပေါ့နော်မလာခင်ကထင်ထားတာနဲ့အခုတကယ်ရောက်ပြီးတင်တဲ့အချိန်မှာဘယ်အပိုင်းလေးကွာခြားမှုရှိတယ်တွေ့ရလဲ အခန်းထဲမှာကထိုင်းနေများတယ်ခါကျရင်ဆရာကြီးကထိုင်းနေနေနဲ့ဗလိုက်ချင်တာပေါ့အဲ့လို ထိုင်းထဲမှာဘယ်နိုင်ငံကျောင်းသားတွေတွေ့ပြီလဲမြန်မာနဲ့ထိုင်း မြန်မာရဲ့ထိုင်းရဲ့ Jordan လို့ Greek လို့ Indonesia လို့ရှိရယ် India တွေရှိတယ် ဘယ် Asian နိုင်ငံလူရဲ့ချောရလို့ထင်လဲ မြန်မာပေါ့ like you no ပါနောက်ရမစဲချက်သုံးချက်အဓိကထားယူရမစဲပဲချက်တွေအဓိကထားယူမလဲ အဓိကစိတ်ထားပေါ့နော် okay ပြီးရင်ကိုယ်နားလဲပြီးနိုင်မယ်လို့ပြီးသွားလို့ရှိရင်တော့ရုပ်ရည်ကတော့နည်းနည်း okay စပက်တွေပဲလာရ maybe ကိုနဲ့မကိုက်မဲ့ reflect သုံးခုကဘယ်ဟာဖြစ်မလဲ play နေရတော့အရန်သူတို့ကိုသူတို့ professional ဆန်နေရတော့ပြီးရင်အရန် like ကတ်နေရလို့ပါလို့ဆိုတော့အဆင် ကိုယ့်ကိုယ်ပိုင် reflect ကဘယ်ဟာဖြစ်မလဲ ခြေတက်တာပေါ့နော်ခြေတက်တာပေါ့နော် okay ဘန်ကောက်မှာနေတဲ့ shop ကတလားဘယ်လောက်သုံးပြလဲ maybe 2000ခွဲဝင်ချင်လောက်ပေါ့ ခုခန်းကဘယ်လောက်ပြရ အခန်းက9000 ကိုတော့တယောက်ရင်းနေတယ် ညီမနဲ့နေရ ညီမနဲ့ okay so စားတာနဲ့ခန်းကနေဖိလိုက်မယ်ဆိုဘယ်ပိုင်းမှာအများဆုံးသုံးပြတာလဲ shopping ပေါ့နော်ဒါပေမဲ့အခုကျောင်းဆက်စားဖွင့်တော့ကျောင်းကပစ္စည်းဝယ်နေရ2000ခွဲလည်းမကမ်းဘူး ဘန်ကောက်နေနေတဲ့အပိုင်းမှာဘယ်ပိုင်းလေးသဘောကျမိရရှိလဲ အခုနောက်ပိုင်းကတော့ရထားနဲ့သွားရတာပိုအဆင်ပြေရပါတော့ပြီးတော့အကောင်လုံးကအေးစစ်စစ်ပဲညီမပြီးလို့မျိုးဘူးလီလောက်တာတွေပါတိတ်မရှိဘူးခံစား ဘယ် food ကြိုက်ဆုံးလဲ Thai food ရမှာ ထိုင်းဖူးတယ်မှာအခုကျောင်းမှာကန်တင်းမှာဆိုတော့ခပ်ပေါင်းလို့ကိုတီယိုလိုကအမြဲစားဖြစ်ပါတယ် okay မြန်မာ food ရဘယ်ကြိုက်ဆုံးလဲ ညီမဖူးကတော့ညီမပြီးမှနေကလည်းအရင်မစားဖြစ်ဘူးเนาะအဲ့လိုဒါပေမဲ့ညီမဖူးမှာဆိုတော့ရှမ်းခေါင်ဆိုရ ရှ ကြ ောင်းတော့ကြိုက်ဆုံးဒီစနေကိုနောက် batch မှာလာတက်မဲ့ចောင်းသားတွေပေါ့နော်သူတို့ကိုဘယ်အပိုင်းလေးကြံပေးခြင်းလဲကိုယ့်ရဲ့ဒီနှစ်လအတွေ့အကြုံကဘယ်ပိုင်းလေးပြင်ခဲ့ရင်တော့ပိုကောင်းမယ်လို့ထင်တာလို့ရှိတယ် culinary ဘိုင်းတက်ချင်တယ်ဆိုလို့ရှိရင်တော့ culinary basic ရှိရင်တော့ပိုအဆင်ပြေပေါ့နော်အဓိက culinary တက်မယ်ဆိုတော့ပင်ပန်းခံနိုင်မှုကအဓိကပဲပေါ့ပင်ပန်းမခံနိုင်ဘူး depression ဝင်เลยတော့အဆင်မပြေဘူး စာနဲ့တခြားတာဝန်ရလုပ်တဲ့အပိုင်းလေးဖယ်လိုက်မှဆိုလို့အားရချင်မှာဘယ်အားလေးလုပ်ဖြစ်လဲ တငယ်ချင်းနဲ့ hang out လုပ်တာများပါတယ် ညဘာ plan ရှိလဲ ဒီညအမလို့နဲ့အားရင်တော့တောင်းဖို့ရှိပါတယ် ဘယ်ကောင်း ဒီတိုင်းမဲ့ညဘက်ဆိုရင်ထွက်စားတာလို့ပါလို့ ကျေးဇူးပါ ကျေးဇူးပါ